बाबूजी जी मेरे को था जब मां बाप लोग जा तो रीजा बाबा जा बाबा တောင်း ग्लाबा မြို့နယ် အမှတ် 9 ရပ်ကွက်မှာရှိတဲ့ တီရာဦး ရောင်းဝယ်ရေး တမဝရံမှာ အတင်း 4 မီတာ ပိုင်မြေနေရာမှာ စီပင်မြေမှုကျူးကျော်ရဆိုတဲ့ ဆိုင်းဘုတ်ကို မြို့တော်စီပင်က လာရောက်ကတ်ထားလို့ တီရာဦး ရောင်းဝယ်ရေး တမဝရံမှာ အတင်းဝင်နေ စက်တင်ဘာလ 29 ရက်နေ့က ထူးစီဝေးပြုလုပ်နေကြတာဖြစ်ပါတယ် မြို့တော်စီပင်အနေနဲ့ တမဝရံမှာ ဝန်ကြီးဌာနကို ကြော်လွန်ပြီး တီရာဦး ရောင်းဝယ်ရေး တမဝရံမှာ မြေမှာ ဆိုင်းဘုတ် လာရောက်ကတ်ထားတဲ့ အပေါ် အတင်းသူတင်းသားတွေက မကြင်မနက် ဖြစ်နေကြတာပါ အခုလိုမျိုးတော်စီပင်ရဲ့လုပ်ရဟာလုံထုံးလုံးနေနဲ့မကိုက်ညီဘူးဆိုတာကိုဒီအစည်းအဝေးကိုတက်ရောက်လာတဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးဖုံးမြအောင်ကအခုလိုရှင်းပြခဲ့ပါတယ်။ပြုတ်စီပင်စာကလုတ်ရှင်းသူလုတ်ရှင်တဲ့လုတ်ဆရာရှိတဲ့လုတ်ရှင်တဲ့ဆိုတော့မှဘသူ့ကိုထက်ဖွဲ့စည်းဖြစ်တယ်။တမဝန်ကြီးဌာနရဲ့တဆင့်သားသူကလုတ်အောင်ပါပါ။အခုဒါလည်းတမဝန်ကြီးဌာနကသူတ
အဲ့ဒါကြောင့်ဒီခုနပြောတဲ့ဝန်ကြီးဌာနတစ်ခုလုံးကိုကြော်ပြီးတော့လုပ်တဲ့ဖွဲ့စည်းဖြစ်နေပါတယ်ဒီကိစ္စနဲ့ပတ်သက်လို့မြို့တော်စီပင်နဲ့တီတာဦးရောင်းဝယ်ရေးတမဝယံမှာအတင်းလီမိတက်အကြောင်းညှိနှိုင်းဆုံးဖြတ်နိုင်ခြင်းမရှိရင်တရားဥပဒေအရပြင်ဆင်ရမယ့်အခြေအနေကိုရောက်ရှိနိုင်တယ်လို့သူကဆိုပါတယ်ဒီစတဲ့မှာလေဒီပြဿနာပေါ်မှာသူ့ရဲ့သဘောထားကိုလည်းခုပြောဆိုသွားခဲ့ပါလေ။စီမင်းသားရဲ့လုံထုံးလုံကြီးကမှဒီလိုမျိုးမပါပါဘူး။အဲ့တော့ဒီအသိပညာစီမင်းပိုင်မြေချူချော်ဟလာပလက်မြေလည်းမဟုတ်ပါဘူး။ဒါခင်ဗျားတို့လည်းသိပါတယ်ဒီနေရာဆိုလို့ရှိရင်ဒီခေတ်ကာလပေါ့သေးလို့ရှိရင်ကျွန်တော်ဒီနေရာမှာဘယ်လောက်တန်တယ်ဆိုတာခင်ဗျားတို့လည်းစုံစမ်းလို့ရပါတယ်။အဲ့တော့ဒီနေရာလာစီမင်းသားဟိုမျိုးစုံမျိုးပြားဟလာပလက်မြေလည်းမဟုတ်ပါဘူး၊ဂီတာမြေလည်းမဟုတ်ပါဘူး။ဟလာစီမင်းသားစီမင်းခန့်ခွဲမြေလည်းမြေလို့မြေလည်းမဟုတ်ပါဘူး။အဲ့တော့ဒီသေးရဒီအခုမှရှိတဲ့ဟလာမီတာပေါက်စီမြေကွန်စင်းနေအသေးဖွဲ့မတန်းနေကြည့်လို့ရှိရင်ဟလာဒီအသိန်းဖွဲ့ရလို့ရှိရင်ဟလာခင်ဗျားတို့ခုနေတော့တိုက်ပုတ်ကြည့်မြင်ရမယ်ဘာမှလှူချောင်းမှုတွေ့ရမြင်မယ်အသိန်းကအသက်ရှိနေပါတယ်ဒီတော်ဦးရောင်းဝယ်ရေးတမဝယ်ရမှာအတင်းလီမိတက်ဟာ1993ခုနှစ်မှာခွန်တက်စားသုံးသူတမဝယ်ရမှာအတင်းကိုပြန်လည်ဖွဲ့စည်းထားတာလည်းဖြစ်ပါတယ်ခင်ဗျာ